ဆိုတော့ဘလို့မြင်လဲတီဗီရဲ့တီဗီရဲ့ဘလို့ခံစားရလဲပြောပါဟုတ်လားတော့တပြက်ပဲတီဗီထွက်လာပြီတော့သူတို့မေးလို့မရဖလီပေါ်မှာကရိုက်ရတာရေပေါ်မှာရိုက်ရတာပေါ့နော်အင်းလေးကန်ထဲမှာရိုက်ရတာကကုန်းပေါ်မှာရိုက်ရတာထပ်ပို့ပြီးတော့ခက်ခဲမှုရှိတယ်ဒီလိုဇကားမျိုးနောက်တစ်ခေါက်တောင်မှထက်ရိုက်ဖို့ဆိုတော့လွယ်ပါမလားမသိဘူးလာပါရှင်။ဟုတ်ကဲ့။မနက်ခင်းချာမှာဒီကားကိုဒီကားတည်းတည်းရထားမှာ။ဘယ်တော့တောင်မှာဒီကားလေးကဖျက်စီတယ်ပြောပြပါ။ပြန်ကိုတိုင်းခုပြန်ကြည့်တော့လေ။ကိုတိုင်းအောင်ကြိုက်တယ်။ပြောရမယ်ဆိုရင်တကယ့်ကိုအင်းလေးရဲ့အလှအပရှုခင်းနေရိုက်ချက်တွေအကုန်လုံးပေါ့နော်။ဇတ်ဝတ္ထုကိုတကယ့်ကိုရုံလုံးပေါ်အောင်လို့ရိုက်ထားနိုင်တယ်ပေါ့နော်။စိတ်ထွက်ပေါက်လည်းရစီတယ်စကားလေးလို့စကားလို့ခံစားရတယ်ပေါ့ဟုတ်ဟုတ်ဘုထာခဏနဲ့ငယ်တဲ့ကောင်မလေးဆိုတော့အဲ့တော့ကလူငယ်မျိုးလေးကဘလို့လေးရှိတယ်ပြောပြပါဦးအဲအဓိကတော့အဲ့တုန်းကလည်းညာလေးရှင်ဖြစ်အောင်တော့ကြိုးစားခဲ့ပါလေဆိုတော့ဘလို့မြင်လဲတီဗီရဲ့တီဗီရဲ့ဘလို့ခံစားရလဲပြောပါဟုတ်လားစစ်ပြောလိုက်တောင်းလေတော်တော်ပြပဲတီဗီထွက်လာပြီတော့သူတို့မေးလို့မရမသိသေးဘူးမသိနေဘူးသူအဲ့လိုလည်းတရားဝင်လို့ပေါ့နော်ဟုတ်ဒီထဲမှာကိုလေးနဲ့ဟုတ်တယ်အကိုလေးကလည်းဒီထဲမှာကိုနှစ်ယောက်ကလည်းရမ်းပတ်မူပေးထားတာသူတို့မပါရင်ရီရမှာမဟုတ်ဘူးရီလည်းရီရတယ်အာជីနူးဇာလေးပျော်ရှင်ဇာလေးလည်းပါတယ်အဓိကတော့ဒီရဲ့အင်းလေးရဲ့ဟိုပေါ့ culture ပါတယ်ဒီရှုကင်းနေပြီးတော့ဇက်ဝင်ကန်းကတီးလုံးနေပံ့ပိုးမှုတွေဟိုရိုက်ချက်တွေရောအကုန်လုံးပေါ့အကုန်လုံးကဒီလိုဇက်ကားမျိုးနောက်တစ်ခေါက်တောင်မှထက်ရိုက်ဖို့ဆိုတော့လွယ်ပါမလားမသိဘူးလာလဲကျွန်တော်လေပြံမကွေ့တက်လို့ဗျာလေးရဲ့နေကွေ့တော့မတင်ရသေးဘူးကဲဖြောင်းတက်ခဲ့ဟုတ်ကဲ့အဲ့ဒါလေးပြောပြပါဦးတင်တော့တင်ခဲ့တာတင်တော့တင်ခဲ့ပါတယ်ဟုတ်ကဲ့အမှတ်တရလေးပြောပြပါမတရတော့ဒီဇက်ကားနဲ့ပတ်သက်ပြီးတော့အများကြီးပဲလီလော်တဲ့ဆင်းဆိုလို့ဒီဇက်ကားထဲမှာပါတဲ့လီလော်တဲ့ဆင်းတစ်ခုရှိတယ်သူကဆန်ဆက်မှာရိုက်ထားတာကောင်မလေးကိုလာပိုးတဲ့အခါမှာပေါ့နော်နေဝင်ချိန်ကိုရိုက်ခဲ့တာ၄ရက်တိတိပေါ့အဲ့ဒီဇက်ဝင်ကန်ကိုရိုက်ခဲ့တာပေါ့နော်နေဝင်သွားတယ်နောက်နေ့ပြန်ရိုက်တယ်နောက်ရက်လည်းလိုက်တင်မရလို့ပြန်ရိုက်တယ်ဆိုတော့အဲ့ဒီဆင်းတဲ့ကို၄ရက်ကြာရိုက်ခဲ့ရတယ်ပေါ့နော်ဆိုတော့အဲ့ဒါလည်းအမှတ်တရပဲပြီးတော့ဒီဆက်ကအဲ့ Arri ဆိုတဲ့ကင်မရာနဲ့ရိုက်တာမမေကကင်မရာရေးတဲ့ပြုတ်ကြပြီးတော့ပြတ်သွားတာပေါ့နော်အမှတ်တရကတော့ရှိပါတယ်နောက်တစ်ခုကကျတော့မနက်စောကြီးတွေကတော့မနက်စောကြီးထိရိုက်ရတယ်မိုးလင်းကန်ဒီထိပေါ့နော်2နာရီ3နာရီလောက်ထိရိုက်ရတယ်နောက်နေ့မနက်ဆိုအစောကြီးပြန်ထပြီးတော့ဒီနေထွက်တဲ့အချိန်ကိုရိုက်ရတာပေါ့ဆိုတော့နေထွက်တဲ့အချိန်ကိုစောင့်ပြီးရရတယ်ချိုးရတဲ့ကြာနေထွက်တဲ့အချိန်ကိုစောင့်ပြီးရရတဲ့အတွက်ကြောင့်အစောကြီးမိတ်ကပ်တွေထားလိမ့်နေမိတ်ကပ်ကလည်းတွေ့မှာပါဒီကကြည့်ပင်ပေါ့နော်အစောကြီးမိတ်ကပ်တွေထားလိမ့်နေပြီးတော့နေထွက်တဲ့အချိန်ကိုစောင့်ရိုက်တယ်အဲ့လိုပဲစောင့်ရိုက်တဲ့အချိန်မှာပဲမိုးတွေကရွာတယ်နောက်တစ်ရက်ထက်ရရတယ်ပေါ့အမှတ်တရကတော့ဒီဇက်ကားကိုတလကျော်အင်းလေးမှနေပြီးရိုက်ခဲ့ရတယ်ကိကမမက်ရရအဲ့တုန်းကအင်းလေးကရုပ်ရှင်ကားကြီးနှစ်ကားရိုက်တာဒီကားရဲ့နောက်လိုက်အောင်ဖြားတဲ့အင်းလေးမှပေါ့နော်ဆိုတော့ဒီကားကိုလည်းတလားကြော်အင်းလေးမှရိုက်ခဲ့တယ်နောက်တကားကလည်းတလားကြော်ဆိုတော့အင်းလေးမှနှစ်လလောက်ကိုအကြိုင်နေခဲ့ပြီးတော့ရွှေရှင်နဲ့ရိုက်ခဲ့တာဆိုတော့အမှတ်တရပါပဲအဲ့တော့ဒါပဲဖတ်ပြောဆောင်လဲကိုတိုင်းနဲ့လည်းဒါတွေ့နေတယ်ဒီမှာတွေ့ရတယ်ပေါ့နော်တိုင်းနဲ့ရောဘယ်လိုလေးညှိပြီးတော့လုံခဲ့ရလဲအဲ့ဒါလေးတည်းအမှတ်တရပြောလို့ပါသူတို့တော့မရှိပါဘူးအကုန်လုံးကဇက်ကားရဲ့ character တွေဟိုဇက်ကောင်စရိုက်တွေတိုင်းပေါ့เนาะဇက်ကောင်စရိုက်ဝင်တယ်လို့တော့ဟိုခံစားမိပါတယ်ဒါပရိသတ်တွေလည်းကြည့်ပြီးရင်တော့ဟိုဝေဖန်ပြီးတော့အကြံပေးပါအောင်လို့လည်းပြောချင်ပါတယ်ဟုတ်ကဲ့မင်းတို့မရမင်းတို့အားလုံးတာပါတော့တတော်ခဲခဲရိုက်ခဲ့ရတယ်ဘာဖြစ်လို့ဆိုတော့လေပေါ်မှာကရိုက်ရတာရေပေါ်မှာရိုက်ရတာပေါ့နော်အင်းလေးကန်ထဲမှာရိုက်ရတာကကုန်းပေါ်မှာရိုက်ရတာထပ်ပို့ပြီးတော့ခက်ခဲမှုကြီးရှိတယ်။ခုနပြောသလိုကီတိုရိုက်နေတဲ့အချိန်မှာလေစင်းနေရိုက်တဲ့အချိန်မှာတခြားလေတွေရဲ့အတန်တွေဖြတ်သွားတဲ့အတန်တွေဝင်တာနဲ့ကီတိုကဆက်ရိုက်လို့မရတော့ဘူး။အဲ့တော့အနောက်ကဒီရဲ့လေတွေဖြတ်သွားတဲ့အချိန်ဆိုရင်ကီတိုကရိုက်ကူးရေးကိုခဏရက်
ပြင်းအတန်ပြန်ရင်နဲ့ထိစောင့်ပေါ့နော်အဲ့လိုမျိုးတွေစောင့်ပြီးတော့ရိုက်ခဲရတာပေါ့ခက်ခက်ပိုခက်တယ်ပေါ့ကုန်းပေါ်မှာရဲရအထက်ဆိုင်လေဆိုတော့အဲ့လိုမျိုးခက်ခဲမှုတွေရှိတယ်ပြီးတော့အဒီဘက်လေကနေဟိုဘက်လေကိုလှမ်းပြီးတော့ဟိုရိုက်တယ်ပေါ့နော်ကင်မရာထောင်ပြီးရိုက်တော့အဲ့လိုမျိုးအဲကင်မရာအတွက်လည်းဟိုကင်မရာတည်ရတာလည်းခက်ခဲမှုတွေရှိတယ်။ရိုက်ကူးရေးကလည်းခုနပြောသလိုအတန်နဲ့ပတ်သက်ပြီးတော့လည်းခက်ခဲမှုတွေရှိတယ်။ရိုက်ရတာပေါ့နော်။ဆိုတော့လွယ်တော့မလွယ်ခဲ့ပါဘူး။ခက်ခဲတွေတော်တော်များများကြုံတွေ့ခဲ့တဲ့ဇာတ်ကားပေါ့နော်။အဲဒါကြောင့်လည်းရိုက်ရက်ကလည်းကြာကြီးတစ်ဆင့်ကိုရိုက်ရက်ခုနပြောသလိုပေါ့၄ရက်လောက်ကိုရိုက်ခဲ့ရတဲ့ဇာတ်ဝင်ကနေလည်းရှိခဲ့တယ်ပေါ့နော်။ဟုတ်ဟုတ်စကားပြောဆိုအောင်နောက်တော့မှာကိုလေးချင်းလေးရတယ်အကင်းပပကတည်းကအရန်တော့မလေးချင်းခဲ့ရပါဘူးနည်းနည်းပပတော့ကီတိုဟိုလေးလာခဲ့ရတာလေးရှိရပေါ့နော်ဒရိုက်တာကဒီလိုလေးလိုချင်တယ်ဒီလိုလေးပြောချင်တယ်ဆိုတော့ကီတိုလည်းအာဒီနည်းနည်းပပတော့ကီတိုအကုန်လုံးတော့ဒရိုက်တာကတော့မပြောခိုင်းဘူးပေါ့နော်အာတကယ်လိုအပ်တဲ့နေရာတွေမှာအာဒီအသုံးနှုံးလေးတွေကိုပြောခိုင်းခဲ့တယ်ပေါ့နော်ဟုတ်ရှင်းစကားလေးရနားရီဝါနေကြောင့်ဟုတ်လို့လားဟုတ်ကဲ့နိုင်ရွားပါတယ်ဆက်ရှင်ဒီစကားထဲမှာပါတဲ့သူတွေအကုန်လုံးပေါ့နော်ကစ်ကောအကုန်လုံးကိုဦးမေဦးရောအကုန်လုံးကအဲအမဆာလေးတို့ရောကာရက်တာတွေဝင်တယ်ပေါ့နော်အကုန်လုံးဟုတ်ဝတ္ထုရဲ့ဆီယမရဲ့ဝတ္ထုကိုတကယ်ကိုအပုံဖော်အသက်သွင်းတာအာတကယ်ကိုဘယ်လိုခေါ်လဲရုပ်လုံးပေါ်ရလို့ခံစားရတယ်ဒါတော့ကိုတယောက်တည်းခံစားချက်ပေါ့နော်တခြားယုံတင်တဲ့ခါကျရင်လည်းကိရဲ့ပြိသက်တွေအာဒီထဲမှာပါတဲ့တရုတ်ဆောင်တွေအားလုံးရဲ့ပြိသက်တွေလည်းလာရောက်ကြည့်ရှုပြီးတော့ဝေဖန်ပါအကြံပေးပါအားလုံးအားပေးကြပါအဲကြည့်ပြီးတော့ပေါ့နော်အာအကဲဖြတ်ပေးပါလို့လည်းပြောချင်ပါတယ်ဖိတ်ခေါ်ချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်